ကြီးလေးကတော့နုပညာတိတ်မပါဘူးငယ်ပို့မပါဘူးငယ်ထင်တယ်ပေါ့နော်အငယ်လေးကတော့သူတချင်းနေပါတယ်ဆိုလို့ရှိရင်ဆိုရဲအဲ့လိုမျိုးကရပါညာတော့ရှိပါတယ်ပေါ့နော်။နောက်ဆုံးမှတူရဲတကူကသူတို့မလောက်ချုံဆိုမလောက်လုံးဝအာမုန်းနေတူရဲမလောက်ချုံဆိုလုံးဝမလောက်ဘူးဘူးပြောပြောဘလောက်ပြောပြောဘယ်အချိန်ပြောပြောမလောက်ဘူးဆိုလုံးဝမလောက်ဘူး။ကောင်းပါတယ်ပြောတာ။ဟုတ်တယ်ဟုတ်တယ်ကောင်းပါတယ်ပေါ့နော်ဟုတ်။ကလေးညောင်လည်းငယ်လေးတည်းလိုခေါင်းပါတယ်။နည်းပြောရတာလည်းသူတို့နားမလည်သေးရလည်းပါတယ်ပေါ့နော်ငယ်သေးလို့ဟုတ်။ကလေးဆိုကောင်းကောင်းမွန်မွန်တော့ဆုံးပါပါတယ်။ဒါပေမဲ့တစ်ခါတလေတော့ဟိုလူစိတ်ပဲပေါ့နော်။မိခင်ဆိုပေမဲ့လည်းလူစိတ်ဖြစ်တဲ့တော့ခါလေးပြောရတာဟိုမရတဲ့ခါမျိုးကြီးအဲပြောရတာနည်းနည်းကြာလာတဲ့ခါမျိုးစိတ်တူရတယ်ရောရှိပါမို့စိတ်တူပြီးတော့အော်မိတာမျိုးကြီးရိုင်းမိတာမျိုးကြီးရောရှိပါတယ်။